င်္ဂလာပါဒါအခုကျွန်တော်ကဒီမှာရှိတဲ့ဒါကျွန်တော်စစ်တီသူရဲကောင်းတယောက်နဲ့ကျွန်တော်တွေ့တယ်ပေါ့နော်ပြီးတော့အဲသူ့အကြောင်းလေးလည်းကျွန်တော်မေးမယ်ပြီးရင်သူစိတ်ဝင်စားကြကောင်းတယ်အဲအကြောင်းကိုကျွန်တော်ပြောခိုင်းမယ်ပေါ့နော်တကယ်မိသားစုကလာတာပေါ့နော်တကယ်ဟိုဒိန်ဂျာမိသားစုပြောရင်ကျွန်တော်မဖြစ်နိုင်ဘူးလို့တွေးထားတဲ့မိသားစုတစုပါပဲပေါ့နော်အဲဒါစစ်သားစစ်မျိုးစစ်နွယ်နော်အဲအဲ့ကနေပေါဝင်လာတဲ့ဒေါ်လာင်းကိုပေါဝင်လာတဲ့လူငယ်သူရဲကောင်းတယောက်ဖြစ်ပါလေအဲ့တော့ညီလေးမိတ်ဆက်ပေးဖို့ကိုကိုရဲ့နာမည်လေးပေါ့နော်အဲဘယ်ကနေပြီးတော့ဘယ်လိုဖြစ်လို့ပါဝင်လာလဲဆိုတဲ့ဟောင်မျိုးလေးဟုတ်ကျွန်တော်နာမည်ကတော့အခုတော်လိုင်းနာမည်ကတော့ဒီ IQ ပေါ့နော်ဟုတ် IQ ကျွန်တော်ရဲ့ဒီမိဘကတော့အဖေကတော့ဒီစကတာညီတော်ကတော့တပ်မတော်ပေါ့နော်တပ်မတော်ကနေပြီးတော့တာဝန်ထမ်းဆောင်ပြီးတော့အခုလက်ရှိတဲ့တာဝန်ထမ်းဆောင်လုပ်မယ်ပေါ့အဲကနေပြီးတော့ကျွန်တော်ဒီကိုအနာတင်းလိုက်တဲ့ခါကျတော့ကျွန်တော်ကဒီပြည်သူနဲ့အတူပေါ့နော်ဆန္ဒပြပွဲဒီမှာလိုက်တယ်ကျွန်တော်ကလည်းနောက်ပိုင်းကျတော့ကျွန်တော်တို့ကျတော့ဒီနိုင်ငံရေးသမားတွေပါတယ်တိတ်ဆက်တယ်မရှိဘူးပဲမရှိတဲ့ခါကျတော့နောက်ပိုင်းစန္ဒပြပွဲကနည်းနည်းဖန်းစည်းလိုက်တဲ့ခါကျတော့ပျောက်သွားတယ်သူကကွက်ကြတွေပြတယ်တင်ရမယ်ပျောက်ကြလို့မျိုးပြတဲ့ခါကျွန်တော်တို့ဘလို့ကျွန်တော်ကလိုက်ရှင်တယ်ဒါပေမဲ့ဆက်တယ်တယ်ဆက်တယ်လို့ရှင်ဘလို့မှဆက်တယ်လို့မျိုးမင်းလို့ရှင်လည်းကိုယ်ဒလန်လားဘလို့လားပေါ့တင်ရမလားအဲ့လိုမျိုးအဲ့လိုထင်တယ်ဟောစန္ဒပြကျင်တာတော့အဲ့လိုအဲ့လိုကျွန်တော်လိုက်တယ်လိုက်လို့မရဘူးခါကျတော့နောက်ပိုင်းကျတော့ဟိုတစ်ခါလေးလမ်းမှာကိုနဲ့ကိုမထင်တဲ့လမ်းမျိုးသွားတဲ့ခါမှာတွေ့လို့ရှင်ကိုလိုက်လိုက်တယ်ပြန်သူတို့ပြန်ပြီးအစုဖွဲ့တယ်ပြန်ခွဲတော့သူတို့ခွဲတော့တယ်ကျွန်တော်ကတော့ကိုယ့်ဘက်ကိုရောက်ချာလိုက်ပြန်ရောက်လာတယ်နောက်နှင်းလိုက်ချာတယ်လိုက်ချာတယ်မတွေ့ဘူးကိုကမသိရင်စကားစကားကတလန်လောက်ပဲနေတယ်သူကလိုက်ချာတယ်တော့လိုက်နောက်ပိုင်းကျတော့ဒီစနပ်ပြရဲ့ခေါင်းဆောင်တွေကဒီပျောက်သွားတာပေါ့နော်ပျောက်သွားဆိုတော့ကသူတို့ကဒီသူတို့ဆက်အရှိတ်ဆက်တင်နေပေါ့ဒီခုံလုံးရတာပေါ့နော်အဲ့လိုမျိုးခုံလုံးတဲ့ခါမှာဒီစနပ်ပြဝဲတယ်တကယ်တော့မဖြစ်ပြောက်တော့နောက်ပိုင်းမှာကျွန်တော်မျိုးနေတယ်မှာတော့တိတိုင်ပြတ်တောင်းသွားတာပေါ့နော်အရင်တော့ဆိုရက်ပေါက်ဘလောက်ဒီပိုင်းကျင်ရပြီသူကစက်တိုက်ဆွဲတာနောက်မှညဒီဆန္ဒပြပွဲပေါ့အဲ့လိုရက်မဆွဲနိုင်တော့ဘင်းနဲ့ပျောက်သွားပျောက်သွားတဲ့ခါမှာကျွန်တော်လည်းဒီတခုခုတော့လုံးမရမှာပေါ့နော်ဒီလိုအာနာသိမ်းသွားတဲ့အကျိုးဆက်ကဒါကကိုတယောက်ထဲတည်းမဟုတ်အများပြည်သူပဲကျွန်တော်တို့ဒီကျွန်တော်မဲပေးကြတယ်မဲဆန္ဒခံရတယ်ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်သိလိုက်တာဒီဆန္ဒပြတဲ့အင်အားတကယ်ဟိုပဲကျွန်တော်တို့မျက်ဝါးတင်မြင်ရတာဟာလူပေါင်းတန်းနဲ့ရှိပြီးတော့ဟုတ်လားပြခဲ့တာဖြစ်တယ်ဟိုလိုမျိုးဟိုကျွန်တော်တို့ဒီလူတန်းစီတာတို့ကျွန်တော်တို့ဒီမဲယုံမှာမဲသွားပြတာပေါ့ပဲကျွန်တော်ကဒီကိုရက်ကွက်လောက်ပဲမြင်ရတာဆန္ဒပြတော့ကဆိုကျွန်တော်တို့ဒီမြက်ကွက်နေမဟုတ်ဘူးနုနယ်ကြေးရွာအစင်အားအားလုံးစုပေါင်းပြီးတော့ဒီကျွန်တော်တို့ဒီ main land မှာပေါ့နော်တက်ပြီးတော့အရင်တော့ဆန္ဒပြအဲ့လိုအချိန်မှာကျွန်တော်ကပြီးတော့ဒီကျွန်တော်တို့ကသတင်းမီဒီယာရဲ့ကြည့်တယ်ပြောလို့ရှိရင်ဒီမျိုးနယ်တခြားမျိုးနယ်ကကိုတငယ်ချင်းနေရှိလို့ရှိရင်လမ်းရှိတ်သက်ကြည့်တယ်မေးကြည့်တယ်ဟဲ့အောင်နေမင်းတို့ဟုတ်လားလူငယ်ကဒီလောက်လောက်ရှိလားဒီလောက်လားအဲ့လိုမျိုးတေးကြတယ်ပေါ့နော်ဟိုမျိုးသူတို့ပြောသလိုမျိုးဟိုနေသားကားနဲ့ပေါ့နေသားကားနဲ့ပြည့်ရဲ့အရာမျိုးတော့မဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်တကယ်မရပါဘူးတကယ်လည်းဘလူးမတ်ရခဲ့လို့ကျွန်တော်မကြားခဲ့ဘူးဟုတ်ခံယူနေတဲ့ကိုဟုတ်ခံယူနေတဲ့ကိုစင်းနေတဲ့ကိုသွားပြီးပြရတာပေါ့နော်အဲ့လိုမျိုးရှင်နေရပြောနောက်ပိုင်းတစ်ဖြည်းဖြည်းဒီဆန္ဒပြတဲ့ဒီခေါင်းဆောင်တွေပေါ့နော်အဲ့လိုမျိုးခေါင်းဆောင်တွေကသူတို့ဒီပျောက်သွားတဲ့ခါကျတော့ဒီပွဲတွေကကျွန်တော်တို့ကိုယ်တိုင်တယောက်တည်းထထွက်လို့လည်းကျွန်တော်တို့မဖြစ်ဘူးလေကျွန်တော်လည်းပြောအဲ့လိုမျိုးမကြွညင်ကြတဲ့မှာတချို့ကသူကစာစီထားတာရှိတာဟိုစာစီထားဆိုဘယ်ဟာတို့ရေတို့ရေအဲ့လိုအော်အားမဟာမျိုးရှိတယ်ကျွန်တော်ကကြာတော့နားမလဲကျွန်တော်တို့ကဒီအမန်နဲ့သူင်းလိုက်អော်တယ်အဲ့လိုမျိုးကိုကဒီအာနာတိုင်းတာမကောင်းဆိုတာတော့ကိုကလက်ခံတယ်ပြန်ပြီးဆန္ဒဖော်ထုတ်တယ်ပြန်ပြီးဆန္ဒဖော်ထုတ်တယ်ပေါ့နော်အဲ့လိုကနေပြီးတော့ကျွန်တော်လည်းတဖြည်းဖြည်းဒီသူတို့လည်းပျောက်ဝဲတိတ်မကြောက်ကျွန်တော်ဆန္ဒပြောက်ဝဲတယ်တိတ်မတွေ့တော့ရဲ့ကောင်မကျွန်တော်လည်းဆုံးမချက်တခုတစ်ချက်ချက်မာတော့ဘာလို့ရင်ကောင်းမလဲဒါမှငါ့မှာလည်းဒီဘက်ကတိုင်ဝမ်နေရာလည်းရှိတယ်မိသားမိဘနဲ့ဒီလိုမျိုးဒီဘက်ဦးလေးဆွေမျိုးတော်ပေါ့နော်အဲ့လိုမျိုးကလည်းဒီဘက်ကန်နေမှာရှိတယ်ဘယ်လိုလုပ်ရင်ကောင်းမလဲဆုံးဖြတ်တယ်ဆုံးဖြတ်လိုက်ပြောပြဩော်ဒါကတော့နိုင်ငံနဲ့လူထုတော့ပဲဆိုပြီးတော့ဒီကတော့ကျွန်တော်ရဲ့ခိုင်မဲ့တဲ့သက်ဆိုင်တယ်ပေါ့နော်ကိုတို့တယောက်တည်းကတော့ဘာမှမဖြစ်ဘူးဒါပေမဲ့တချို့ကမှတိုင်ဝမ်တင်နေလည်းပြရတယ်ဆိုတော့ဒီဘက်ကအမျိုးတိုင်းဝမ်းမှာသာအကုန်လုံးပြတ်သွားတာပြတ်သွားရင်ကျွန်တော်တော်လိုင်းလေးရောက်လာခဲ့တယ်ပေါ့အခုနပြောတဲ့အကြောင်းပေါ့နော်အဓိကအဖေလုပ်တဲ့သူကလည်းစစ်သားလက်ရှိလည်းရှိနေတော့ပဲပေါ့နော်စစ်သားဆိုတော့စစ်သားကဘယ်လိုပဲဖြစ်ဖြစ်လေနော်အရင်တော့စစ်သားကြီးတွေဆိုတာဒါစစ်တပ်ရဲ့ဟိုဘယ်လိုပြောတကယ်ကောင်းတဲ့စစ်သားတွေအများကြီးရှိတယ်ပေါ့နော်အဲ့တော့စစ်တပ်ကောင်းမွန်တဲ့အကြောင်းတွေအများကြီးပြောပြခဲ့ပုံပါပေါ့ဒါညီလေးတို့ဒါငယ်တဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်အစစ်တပ်ဘလို့ပါ냐အဲ့လိုမျိုးပြောခဲ့ဘူးရရှိအစစ်တပ်ကိုထောက်ခံတဲ့ပုံစံမျိုးပြောခဲ့ဘူးရရှိ
ဟုတ်ရှိလားဆိုတော့ကျွန်တော်တို့ကတော့မင်္ဂလာပပိုက်ဆိုတော့ကျွန်တော်တို့ရဲ့အထဲထဲမှာပို့ဆိုးတာပေါ့နော်ကျွန်တော်ចောင်းနေမှာသူလာစစ်ပို့သူတို့ကဒီမင်္ဂလာပပိုက်ရောသူများပြောတော့ဥခင်ညုံပဲကျွန်တော်တို့ကတော့မဟုတ်သူတို့ချေတိုင်မှုတော့အဲ့လိုမျိုးတမမှုတော့ရောက်လာခဲ့ပြီတော့ဇာတ်ရောင်းရောက်လာတယ်ရောက်လာလို့ရှိရင်လာပြီးတော့စောင်းလေးနည်းနည်းပါဝေပေးတယ်ပေါ့ကျွန်တော်မမှတ်မိတလောက်ပေါ့နော်အဲ့လိုချင်းကျွန်တော်တို့လည်းမင်္ဂလာပပိုက်ပေါ့အဲ့တက်ထဲမှာပပိုက်ပေါ့အဲ့ဒါပြောတော့អော်ရတာပေါ့နော်အဲ့ပြောလို့ရှိရင်သူတို့အဲ့လိုမျိုးတကယ်တိုင်မှုတော့အစင်းနေပဲရောက်လာလို့ရှိရင်အလန်လေးကန်ရပြီလောက်ပါချီရတယ်เนาะအဲလန်လေးကန်ကျွန်တော်ကတော့ငယ်တုန်းကဆိုတော့ဒီလိုလောက်တင်ကောင်းနေသူကောင်းနေပေါ့ဗျာဒါအားရှာတာဒါကိုမမသိတာเนาะနိုင်ငံရေးဆိုတာကိုကနားမလဲပေါ့ဒါငယ်တုန်းကရှင်နေပေါ့အဲတော့အဲ့လိုမျိုးစစ်သားမိသားစုစစ်သားမျိုးရွာနေမှာဒီတော်လန်ရေးတဲ့ကိုဘလို့ခံယူချက်နဲ့ပါဝင်လာဘလို့ခံလက်တော်လန်ရေးတော့မှလက်လက်ကန်တော်လန်ရေးเนาะအဲအဲ့လိုမျိုးလက်လက်ပါကန်ပြီးတော့အဆုံးဆုံးဆုံးဒီတိုက်မယ်ခိုက်မယ်ဆိုပြီးအဆုံးဖြတ်ရလောက်တဲ့အထိခံယူချက်ပေါ့เนาะဟုတ်ခံယူချက်ကတော့ဒီကျွန်တော်ကအရင်တော့ကတော့နော်ဒီတက်ထမ်းမှတ်နေတဲ့ခါကျတော့သူကဒီပွဲမျိုးပါညာဆိုသူကတခြင်းနေဖွင့်နေလေတက်မလို့တခြင်းလေအဲ့တော့ကျွန်တော်ကဇာတိလေးဇာတိမနော်ကြွတာပေါ့ဒါကတော့ကျွန်တော်လူငယ်ဘွားတော့အဲ့ကျွတယ်ကျွတဲ့ခါမှာဒီတခြင်းဒီအချိန်မှာကျွန်တော်တိလောက်ကတော့ဒီလောက်ကြိုက်ဘက်မှာတခါတိုက်ပွဲကျုံနေတယ်တိုက်ပွဲဖြစ်တယ်ဒီဗါလကွမ်းလုံးဒီကွမ်းလုံးရက်40လို့ပါတော့အဲ့လိုမျိုးကျွန်တော်ကြားရတယ်တက်ထမ်းမှတ်အဲ့တော့ကျွန်တော်စဉ်းစားတယ်ပေါ့ငါသာဆိုရင်ကြီးလာရင်လေအဲ့လိုမျိုးတပွဲပွဲကတော့ကျွန်တော်လည်းငွဲပလိုက်မယ်ပေါ့အဲဒါကတော့ကျွန်တော်ငယ်တော့ပြတ်သွားတဲ့စိတ်ပေါ့နော်ကျွန်တော်အဲ့ဒါတခုတော့မမရမမီငါသာဒီလိုမျိုးနိုင်ငံတော်ကယ်ဖို့လိုတာဆိုရင်တော့ဒီလိုတပွဲမျိုးကတော့ကားလည်းငွဲပလိုက်မယ်ပေါ့ချောင်းပါပဲအဲ့လိုမျိုးအခိုင်အကျနဲ့ငယ်တော့ချစ်ခဲ့တယ်။အဲကြီးလာတဲ့ခါကျတော့ဒီအာနာကျွန်တော်ဒီနောက်ပိုင်းကျတော့အပြင်မှာထွက်ပြီးတော့ကိုယ့်ဘက်ကိုနေတယ်ပေါ့နော်ဒီဘက်ဆွေမျိုးနဲ့နေတယ်ပေါ့ဖေးချမမနေတော့ဘဲနဲ့ဟောတက်ပြင်မှာတက်ပြင်မှာမိဘဒီမျိုးတွေနဲ့နေတဲ့ခါကျတော့အဲ့မှာကျွန်တော်အပြင်မှာပြီးတော့လုပ်ငန်းလုပ်တယ်အစီအစဝိုင်းဟိုဝန်ထမ်းလုပ်တယ်ပေါ့နော်ပြင်မဝန်ထမ်းလုပ်တဲ့ခါမှာဒီနိုင်ငံကျွန်တော်ဒီမဲပေးပွဲပဲကျွန်တော်ရှိတာပေါ့ညီတော်မဲပေးပွဲမှာကျွန်တော်ဒီခေါင်းဆောင်နေပေါ့အဲ့မှာနိုင်ငံရေးနည်းနည်းပါဒိဋ္ဌာမိလာကြည့်မိလာတယ်ပေါ့အရင်တော့ကတော့ကိုယ်လည်းငါလည်းမသိဘူးပေါ့နော်ဒါတွေကငါလည်းလုပ်လို့ရတာပေါ့ငါလည်းဖြစ်မှာမဟုတ်ဘူးညီတို့တွေးခဲ့ပေါ့ဒါပေမဲ့တကယ်ကျတော့နိုင်ငံကဘာလို့မကောင်းစားတာလဲအဲကျွန်တော်တို့ဒီဟိုတယ်လိုက်တွေပဲလုပ်တဲ့ခါကျတော့အများနိုင်ငံဟိုတယ်နဲ့ရှင်းတာတော့အဲ့လိုမျိုးဒီ business အမြင်နေပေါ့နော်အမြင်တော့ဒီနိုင်ငံရဲ့အခြေအနေကိုဒါရမြင်လာရတယ်ပေါ့တိလာတိလာတဲ့ခါမှာနိုင်ငံကဘာလို့လိုအပ်တာလဲပေါ့နော်လိုအပ်နေရတယ်ဘာလို့ကြပြီးလုံနေရတာလဲအပြင်သူများနိုင်ငံကိုဘာကြောင့်တွက်တာလဲကျွန်တော်အဲ့ဒါကိုကျွန်တော်တားမုံဟုတ်ကွန်နိုင်ငံသားဗျာသူများနိုင်ငံသွားပြီးတော့မှအလုပ်လုပ်ပြီးပတ်စံပို့တာကျွန်တော်အဲ့လိုသဘောမကျဘူးမကျဘူးကျွန်တော်ရဲ့ခံယူချက်တမျိုးပေါ့နော်ကျွန်တော်လည်းဘယ်တော့မှထွက်ပါမဟုတ်ဘူးနိုင်ငံဘွားနေ။ဘာလို့လဲဆိုတော့ဒီကိုယ်နိုင်ငံနဲ့သူများနိုင်ငံသွားပြီးတော့လွတ်လွတ်တယ်။လွတ်လွတ်ပြီးတော့ပတ်စံပေါ်အာရင်တော့ထင်ကြည့်ကြတော့ဟာငါသားသမီးရာ။ဟာနိုင်ငံသားမှာနိုင်ငံသားနဲ့ပတ်စံဘယ်လောက်ပို့လဲ။ဟာကျွန်တော်ကအဲ့မှာပို့။ငါတို့ကနိုင်ငံငွေရောမလောက်ဘူးလား။မရောက်လား။ဒါပေမဲ့အဲ့တော့နားမလည်ခဲ့တော့။ငါတို့ငွေရောငါတို့လည်းရနေတာပဲ။စားနေရတာပဲပေါ့။ကျွန်တော်လည်းခုတက်ချီစားပြီးတော့တက်ရှင်တာ။ငါတို့လည်းစားနေရပဲရနေရ။ဘာလို့နိုင်ငံသားထွက်ကြရလဲ။နောက်ပိုင်းဒီအလုပ်ငန်းလေးလုပ်လာတယ်။ဒီတင်တန်းတွေပဲတက်လာတယ်။ဒီအဲ့လိုမျိုးတက်လာတဲ့အချိန်မှာကျွန်တော်ကသိပါလား။ဩနိုင်ငံကဒီလိုမျိုးနှိပ်ကြနေလို့ဒီလိုမျိုးဒီရေရှင်းရှဲလူမျိုးမရှိလို့ပေါ့။အဲလိုမျိုးမရှိတော့တဲ့အချိန်မှာအဲအချိန်မှာပဲဒီကောင်းတော်ပေါ့ဒီ NLD ဆိုရတက်လာ NLD ဆိုရဒီမဲပွေးပဲလုပ်လို့ရတယ်ကြံ့ငိုင်းနဲ့အဲအချိန်မှာကျွန်တော်တို့လည်းမဲပေးလိုက်တယ်ပေါ့နော်မဲပေးပြီးတော့အဲအချိန်မှာ NLD ဆိုရလက်ထက်မှာကြာမြင်လာတယ်ဟာကိုယ့်ချီကအရင်တော့လမ်းကနေဟိုတကယ်မြေသားလမ်းတက်တက်ပဲဗျာတင်းလမ်းနေကောင်းလာတယ်မီးတွေကောင်းလာတယ်ဒါတွေကဟိုကိုယ်တိုင်မြင်မှသိရတဲ့အရာပဲသူများပြောထားလို့သိတာမျိုးမဟုတ်ကိုယ်တိုင်ကြုံခဲ့မှသိတဲ့အရာမျိုးတွေလမ်းကောင်းတဲ့မီးကောင်းတဲ့ပြောရရင်ဒီအချိန်ကလူတို့ရဲ့ဒီပြောလို့နေ့စဉ်အလုပ်လုပ်ရကောက်တတ်မှတ်လာနိုင်တယ်ဟုတ်လားအချိန်ရင်တော့ဒီလိုမျိုးအရင်တော့ဆိုတနေကုန်လုပ်ရတယ်မြန်မာရှိမှတနေကုန်လုပ်ရတယ်အာဒါအလုပ်ပဲပေါ့တော့မဟုတ်နောက်ပိုင်းကျတော့မှဒါကိုယ်ရပဲကွင်းတော့သိလားဟာတနေလုပ်ချင်ရှင်းနိုင်ဒီတဲ့ပို့လုပ်မယ်ဆိုဥပါတိုင်ဒါမျိုးတွေဖြစ်တာဆိုဥပါတိုင်ကြီးရတယ်ဒါမျိုးဥပါတိုင်လူကိုယ်ကွင်းကိုရလာတော့သိလားအပြောရလို့ရှင်တော့ဖုန်းမြာအဲ့ခေတ်မှာကျွန်တော်ရင်းတော့ဖုန်းဆိုတာမသိဘူးဗျာကျွန်တော်မသိကျွန်တော်သိရဲ့ဟိုခါးလေးမှရှိထားတဲ့ဟိုကီးပတ်လိုဟာမျိုးတွေ့ဟာဒီလိုအကောင်ပဲအဲသိရမလားအကောင်ပဲအဲ့ဒါဆိုတော့တပြေးဖုန်းသိလာတဲ့ကောင်မှာကျွန်တော်ဒီဖုန်းနံပါတ်နောက်ဆုံး Facebook တွေပွင့်နေဒီ Twitter တို့ဒီကျွန်တော်တို့ဒီ YouTube တို့ပါကြည့်ရကြည့်တဲ့ခါကျတော့အော်သူများနိုင်ငံလူတွေကဘာလုပ်တယ်ဆိုမှကိုယ်နိုင်ငံ live လုပ်တာအာဒီလိုဆိုတော့ဒါမဲ့တပြေးပြေးနိုင်ငံလုတ်တက်လာပြီ Facebook ရဲ့ကျွန်တော်နားလည်လာပြီလူတွေကအသိပညာကျဲလိုက်အဲ့အချိန်မှာကျွန်တော်တို့ဒီအမေကကျွန်တော်ခေါင်းဆောင်တယောက်ရဲ့ဒီမေဆူပဲနော်မေဆူရဲ့ဒီစကားတစ်ခုကိုကျွန်တော်ကြိုက်သွားဆိုတာကကျွန်တော်ခုနကနိုင်ငံမှာဒီလိုမျိုးအပြင်ထွက်နေပြည်ပကထွက်လုံနေရတာတွေကိုကျွန်တော်သဘောမကျတဲ့ခါမှာအဲ့ခေါင်းဆောင်ရဲ့စကားကိုကြိုက်သွားတာဗာလဲဆိုတော့နောက်20နေစင်ကာပူမှုမိမယ်ဟာတည်းရခေါ်တယ်မသိနေဘူးဒါတရားလဲ
တက်တက်ကြွနဲ့ပြင်ရချင်းနဲ့ထောက်ပြတယ်ဟာဟုတ်တယ်ဒါမျိုးကခေါင်းဆောင်ရှိမှာအဓိကခေါင်းဆောင်ဆိုတာပေရှင်နဲ့မီရှင်ပေါ့ဒီကပန်းလိုက်တခုကိုချမှတ်ထားနိုင်မှာတဖြည်းဖြည်းဖြစ်အောင်လုပ်ရမှာတော့လူတိုင်းပေါ့နော်ဒီခေါင်းဆောင်တော်လေးလုံလို့မရဘူးဝင်းတာဝန်ရှိတယ်အဲ့ဒါဆိုအဲ့လိုမျိုးပန်းလိုက်တခုချမှတ်ထားတဲ့လူရှိဟာအဲ့တော့လေအတက်အဲ့ဒါဒါဟုတ်တယ်ဒါဖြစ်တဲ့နေလုံးလေးဟိုကိုယ်နိုင်ငံကြော်မယ်ဆိုတဲ့ဟာဒါကဗျာသတိသေးသတိမင်ရတော့ဟုတ်တယ်ဟိုဖြစ်လားငါနိုင်ငံစင်ကာပူကြော်မယ်အာဒါသူတို့ဟုတ်ပြီလုံးလေးဒီအားပေးရထောက်ခံဒီချိန်မှာဘုံအနာထတဲ့တိန်တော့ဟာဇနပြကြတယ်ပြတယ်ပြီးတော့မရဘူးမရတဲ့ခါမှာလက်နက်ကင်လက်တင်လို့လက်နက်ကင်လက်တင်လို့တဲ့ခါမှာတကယ်တော့ဟိုဦးမိုင်းတင်တယ်လို့ဟာအောင်လူရနေဖုန်းလေးခေါ်ပြီးတော့တိုက်သွားလို့မရဘူးငါးချိန်မှာပဲဒီလိုပဲသူ့ဖွဲ့လို့လို့ကို့ဖွဲ့လို့နေတင်တန်းနေတက်နာငယ်နာငယ်ပြဟိုစားရရတယ်တော်တော်ခက်တယ်သူကအဲ့ချိန်မှာခက်တာပေါ့နော်နောက်ပိုင်းကျတော့ကျွန်တော်ဒီဘက်ကရင်ပြည်နယ်ကိုရောက်လာ၄ကိုရောက်လာ၄ကိုရောက်လာတော့၄ကိုမှနောက်ထပ်တင်းနဲ့ထက်တက်တယ်တက်ပြီးတော့ကျွန်တော်ကမှတရင်ဒီမိခင်သူတို့ကရင်ရွက်မိခင်ပေါ့နော်မိခင်20ခုတရင်20ခုရောက်တယ်နောက်မှတာဝန်ထမ်းဆောင်တယ်တာဝန်ထမ်းဆောင်တလကောနှစ်လလောက်နေတော့၄ကိုမှကျွန်တော်တိုက်ပွဲစပစ်တယ်တိုက်ပွဲစပစ်တယ်တိုက်ပွဲစပစ်ပြီးတော့ကျွန်တော်တို့အခုထက်တယ်ပေါ့နော်တာရှော့ကိုနေတိုင်းကျုံနေတာနေတိုင်းကျုံနေရတော့ပေါ့အဲခုနလိုပေါ့နော်နိုင်ငံတိုးတက်ဖို့အတွက်ကိုအရန်ဆရာထက်တန်ခဲ့တဲ့လူငယ်တယောက်ဖြစ်တယ်ပြီးရင်ခုနလိုကျွန်တော်မေစုတောင်လူလူကောင်းဆောင်ပေါ့နော်သူကစီမံချက်နဲ့ပုံစံမျိုးနဲ့ဒါကြွေးကြော်ပြီးတော့ကိုလုံမယ်ဆိုတဲ့အချိန်မှာဆရာတကြွခဲ့တယ်အဲတကယ်ကိုအဲ့တိုင်းမျှော်လင့်နေတဲ့အချိန်ကျမှဒီခွေတာတွေကအဲ့ဒါကောက်သိမ်းဖြစ်တယ်ပေါ့နော်အဲ့တော့ဒါမျှော်လင့်ချက်တွေနိုင်ငံအတွက်လည်းကျိုးပြတ်သွားတယ်ပေါ့နော်အဲ့တော့ဒါမှဖြစ်မနေတော်လန်မယ်ဆိုပြီးတော့ဒီတော်လန်လေးတွေပါဝင်ခဲ့တယ်အဲဒီကြားထဲမှာလည်းအခက်အခဲတွေအများကြီးရှိမှကြုံခဲ့ပြီပေါ့နော်အဲရှမ်းမြောက်ရောက်လာလိုက်လေပိုင်းပြောင်းရောက်လာလိုက်ပေါ့နော်ဒါလှုပ်ချင်လို့လို့ကိုဒီလိုဇွဲနဲ့သွားနေတာပေါ့နော်တောင်းတန်းအောင်ဆိုရင်ဒါစိတ်နဲ့ကြသွားလို့ပဲဟုတ်ကဲ့ဘာလို့လဲဆိုတော့ခုနကလိုငတ်တာပြတ်တာတွေကတော့ဒါအမြဲတမ်းဖြစ်နေရမယ့်ပုံစံမျိုးပေါ့နော်ပြီးရင်မျက်နှာငယ်တာတွေတကယ်လှုပ်ချင်လို့လာတယ်ဟိုကြောင့်မလှုပ်ရဘူးအဲကို့အလီမထားဘူးဆိုတဲ့ဟာမျိုးကြီးလည်းရှိကောင်းရှိနိုင်တယ်ပေါ့နော်အဲကြတော့ဘလိုပဲဖြစ်ဖြစ်မျက်နှာငယ်ရတဲ့ခါမှာတွန့်ဆုတ်သွားတတ်တာတွေရှိတယ်ချို့ဆိုနောက်ပြန်လှည့်သွားကြတယ်ဟုတ်တယ်နော်အဲကြအဲ့ချိန်နေရမယ်မှာအခုချိန်အထိကိုဒီဒေါ်လာကြီးမှာဆက်ပြီးပါဝင်ပေးနေတဲ့အတွက်လည်းကျေးဇူးတင်တယ်ပါတော့